ဒီနေ့ကကျွန်တော်တို့ကတောက်ကြံနေပြင်ထွက်မဲ့တကယ်ချင်းတွေအတွက်မျှဝေယူပါရစေဆိုတော့ကျွန်တော်တို့ရဲ့မွေးနေ့လည်းရှိသေးတယ်ဒါပေမဲ့ဒီနေ့က6ရက်နေ့ဖြစ်နေတယ်တောက်ကြံနေဖြစ်တဲ့အတွက်ကျွန်တော်တို့သကိုင်းစုရဲ့မွေးနေ့ကမနေ့ဖြန်စနေနေ့မှရောက်မှာအဲ့တော့မနေ့ဖြန်မှာတော့ကျွန်တော်တို့က Facebook ကနေပဲပရိသတ်တွေနဲ့အတူတူရှိနေမှာသကိုင်းစုရဲ့အတူတူရှိနေမှာဒီနေ့ကတော့ကျွန်တော်တို့သကိုင်းစုအထိမ့်မှတ်နဲ့ကျူးစမ်းလေးတခုလုပ်ဖို့စဉ်းစားရပါတယ်အဲ့ဒါကြောင့်ကျွန်တော်တို့ကပရိသတ်ရောလက်ဆောင်လေးပေးပါမယ်အဲ့တော့ဒီလက်ဆောင်လေးကိုဘယ်လိုရယူနိုင်မယ်ဆိုတော့ကျွန်တော်တို့အစီအစဉ်ရဲ့နောက်ဆုံးမှာပြောပြပေးပါမယ်အခုကတော့ကျွန်တော်တို့ရဲ့မွေးနေ့အထိမ့်မှတ်လေးကိုတင်ဆက်ပေးခြင်းပါတယ်အဲ့တော့မွေးနေ့တလားတစ်ခါပေါ့နော်တင်ဆက်ပေးနေတယ်ဆယ်လားပြည့်တဲ့ခါမှာဘလို့တင်ဆက်ပေးကောင်းလဲစဉ်းစားတဲ့ခါမှာကျွန်တော်တို့သကိုင်းစုရဲ့အကြံပေးတဲ့အကြံပေးချက်တခုကိုလိုက်လုပ်ဖို့စုံဖြတ်လိုက်ပါတယ်အဲ့ဒါကတော့ကျွန်တော်တို့ကိုကြီးစမ်းစမ်းခန့်လာဖိတ်ခေါ်ဖို့မဟုတ်ပါဘူးလောလောဆယ်ကသူလည်းအလုပ်မအားတဲ့အတွက်ကျွန်တော်တို့ဒီတော့မလာနိုင်သေးပါဘူးပေါ့နော်ဒါပေမဲ့ဒုတိယအကြံပေးတာအများဆုံးပေါ့ဘာလို့လဲဆိုတော့ပထမအကြံပေးတာအများဆုံးကတော့ဟိုဦးစားအဖိတ်ခေါ်ပေးပါကိုစားအဖိတ်ခေါ်ပေးပါဆိုရင်လာကြတာဟုတ်ဒုတိယအကြံပေးတာအများဆုံးကဘာလဲဆိုတော့သကိုင်းစုရဲ့ဒီကတည်ကျင်တာကြတော့အော်ဒရီအချင်းချင်းပြန်ပေးကြပါပေါ့နော်အဲ့တော့ကျွန်တော်တို့ကလည်းသိကြပါတယ်တကယ်လို့များကျွန်တော်တို့၃ယောက်သားသကန်းစပြိုင်ဖြစ်မယ်ဆိုရင်ကျွန်တော်တို့ရဲ့အစီအစဉ်ကိုဘယ်လိုစာမျိုးလေးပို့မလဲဘယ်လိုတခြင်းမျိုးလေးတောင်းမလဲဒီလိုမျိုးဟာလေးကိုစိတ်ကူးရမိခန်းစားရပါတယ်အရင်ဆုံးကတော့ authority ချင်းချင်းပြန်မေးပါဆိုတဲ့အတိုင်းပဲကျွန်တော်တို့က yes no ကိုမေးဖို့စဉ်းစားရပါတယ်အရင်ကတော့ကျွန်တော်နှစ်ခုစီလောက်မေးဘူးတယ်ဒါပေမဲ့ဒီခါကကျတော့လုံးဝ full scale နဲ့မေးဖို့ပြင်ထားပါတယ်အဲ့တော့သိခံပြီးအားပေးကြပါအောင်ခင်ဗျဒီကအချင်းချင်းနဲ့ကြောက်ချတာပေါ့နော်ဒါပေါ့အဓိကကတော့လေသကိုင်းစပြိုင်လေးအဲ့ဒါကိုသိချင်တာဖြစ်ပါလိမ့်မယ်ဟိုနောက်ကြောင်အတွင်းလေးပေါ့အတွင်းစကားလေးပေါ်လာအောင်လို့ပေါ့နော်အဲ့တော့ရင်းစားမလဲဟောဒီမျိုးရင်းစားမလားဟုတ်ဘူးသူ့ကိုရင်းမင်းမယ်ကျွန်တော်ကျွန်တော်နှစ်ယောက်မေးမယ်လေဘာလို့လဲရိုင်းအမလားတကယ်တကယ်ကြောင်ရင်းခုံးမှုကောင်းနေဗျာဟလာပါတိုက်တယ်ညဟလာပါတိုက်တယ်ဆိုကြပါစို့တခုဆိုရင်ကိုပြင်းပြင်းကိုစကားပြောကြွန့်ကျင်တယ်ဟိုအဝယ်စားဝယ်ရမှာကရန်ကက်စီနေကိုကိုထက်မြက်တဲ့လူလိုအမြဲပြေးဝါရုံကြည့်ရယ်ဆန်ဂျင်ဘက်တရဲ့စိတ်ဝင်စားမှုရအောင်အမြဲလုပ်ပြုံပြုံပြောဆိုလို့ရှိရယ် No ဟုတ်လားမဟုတ်လားဟုတ်ပါဘူးသမီးအမြဲတိစားပြစ်စင်တယ် No ဘယ်လဲကြည့်ပါဦးအခုဆိုလေးလာကောင်းတယ် Yes ပတ်စံကိုစနေစကြသုံးဆွဲတယ်တယ် Brand Ambassador ဖြစ်ကြတယ်မဘရန်လဲမဘရန်ဖြစ်ကြတယ်ဟုတ်လားမဟုတ်လားဘာတဲ့ဝင်ပြန်မဘရန်လဲဘယ်လို Brand တကူရဲ့ Ambassador ဖြစ်ကြလဲဟုတ်လားတော်ကြပါစို့အဲ၎င်းပြေပေါ့တယ်ဟုတ်လားတရားကိုအရင်ပေးကြိုင်တယ်ကိုကဘုံမကားဘူးအာလူတွေကြားပေါ့ Okay ကျွန်တော်ကဇော်ထက်အတွက်ရေးရတဲ့ဟာရတယ်ဒီရေးမှာပဲရှိရသိမများပါဘူးအချင်းချင်းကြောက်ချရတဲ့နေရာမှာတော့ဇော်ထက်ကအကျွမ်းဆုံးလို့ပြောနေတာပဲဟုတ်တယ်ပြန်မေးမယ်နော်ဟုတ်အမြန်ပြေနော်ဟုတ်ချစ်သူများတာကိုတရားတယ်လို့လက်ခံထားတယ်အာသူပြောရနော်ဟုတ်လေကိုသွင်းကြီးရလဲလို့လက်ခံတာကျွန်တော်လက်မခံပါဘူးကျွန်တော်တယောက်ပြီးမှတယောက်ပါအဲ့တော့ကိုအစမ်းရှိသလားအထုတ်မသုံးပြပဲနဲ့အပြော်ရင်နဲ့ရောပြီးတော့ပြင်းနေတတ်တယ်တဲ့ကြီးပဲတခါတော့အီမိုတဲ့ဟာပါတော့ပေါင်းသင်းစစ်တိုင်းမှာပါနေတတ်တယ်တဲ့အဲကက်စီနေတယ်ကက်အသုံးပြုံကြမ်းတယ်ကက်ကက်စီကြောင်နေအသုံးပြုံကြမ်းအဲ့ဒါဘယ်လိုမှနားလည်လို့မရနားလည်လို့မရဖြစ်တင်တာတချို့နေရာမှာကက်စီသုံးညံကြအရန်သုံးတာပေါ့နားသာကိုချင်းစားပါတယ်ဖြစ်တင်တာနဲ့ဖြစ်ချင်တာတွေမှာဖြစ်ချင်တာတွေလုံးလေးရှိတယ်တဲ့ကိုကိုလူလဲလို့ထင်နေတယ်ကဲ။သူဘာဝါလို့ပဲထင်တာပါ။ဟောလူတွေနဲ့တက်တက်ပြီးတော့ဗောနော်အဲ့လိုမျိုးဘာရည်နဲ့ရှိတာပါ။နောက်ကျောင်းကနေဓာတ်ထုတ်ခံရဘူးရဲ့။ဓာတ်ရတယ်။ဓာတ်ဆင်းနေတော့မဟုတ်ဘူး။ဓာတ်ဆင်းနေတော့မဟုတ်ဘူး။ဝက်ကောင်းသုံးတဲ့သမင်းစားရင်နဲ့လိုက်ပွဲလေးပွဲလောက်ကုန်တယ်ကဲ။လေးပွဲတော့မကုန်သုံးပွဲတော့ကုန်တယ်။အမားလုံးမရင်လဲခေါင်းဆောင်ဘွားတခါစဉ်းစားပြီးသားတယ်။ Right အဲ့တော့ကျွန်တော်ကအခုဇိုရီလက်ပြောရတော့မယ်ဇိုရီအလှကြိုက်တယ်တဲ့ Yes ကိုကိုချောရဲလို့ယုံကြည်ပြီးသား Yes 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 တကယ်မပတ်သိပါတော့အဲ့လိုခံယူတာကိုကိုအဲ့ဒါကိုအန်အောလို့မဆုံးတာကျွန်တော်အမြင်နဲ့အန်အောပြီးတော့မေးမိရဘာဖြစ်လို့များအဲ့လောက်ယုံကြည်မှုတွေပြေးဝါတာလဲပေါ့နော်အဲယုံကြည်ချက်ကကိုကိုယုံကြည်ချက်ကလည်းတောင်းတောင်းပဲရှိတယ်တဲ့ Yes တရားကအပြစ်တစ်ခုကိုပြောရင်ကိုကိုစောင်းပြောရလို့ပဲတင်တယ်တဲ့ Yes အကြီးကြီးတွေစူပြီးဆိုလို့ရှိရင်ခေါင်းငုံထားတယ်တဲ့ Yes ဘောမှာဆိုလို့ရှိရင်တော့ပြန်မပြောနားမထောင်ပဲလေ Yes စားတော့ဆိုင်ဆိုရင်အကောင့်တွေမှာရွေးကြိုက်တယ်လေ Yes လာကုန်ကနေတိုင်းဘတ်ဂျက်ပြတ်တယ်လေ Yes အပြင်းကြီးရဲ့ Yes အော်ဟုတ်တယ်အမြဲ follow လိုက်တယ်လေ Yes နောက်ကောင်တော့မပါမရှိပါလားပြီးပါလားပြီးတော့မာနာကြီးရဲ့maybe အော်မာနာကြီးတော့ maybe လား Okay ကြီးရနေစီမကြီးရမကြီးဘူးမကြုံမှုကြောက်ဘူးလားမျိုးမေးကြည့်ရပါအဲ့လိုမျိုးပါနော်ဘုသူအဲ့တော့ကျွန်တော်တို့စီပို့လာတဲ့စာရေးရရှိတယ်လေ right to ask ပါတယ်ပါဆိုလို့ရှိရင်ကိုဆိုးကြီးကြံတယ်ကိုဆိုးကြီးကြံတယ်ဟုတ်ရပါဘူးသူသူကြောင်မလို့အဲ့ဒီမှာပါအဲ့ဒီမှာပါလေကိုဆိုးကြီးကိုဆိုးကြီးဆိုတော့အဲ့ဒီကြောင်လေးပြပြပေးခြင်းလေးရဲ့အများကြီးမှတ်တတ်ကြပါဘောနော်ဘာလို့ဆိုတော့ဆိုးကြီးရကြဆိုးထုံးဝင်ကြဆိုးကြီးဆို
Sony ni cuma jadi nak kuat tu Sony Sony tu Sony tu aku dah jadi. Ada emas solution Sony ni Sony ni ni yang lebih jadi. Lepas tu ada lima lebih yang lebih jadi apa na Sony ni Sony lebih sih. Jadi Sony ba. Oh Sony me Sony me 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 lu me lu mana? Mau me me mau me me mau. Okay. Ayo Sony Sony le. Si tu jauh apa le? No. Alu la. Jauh na ni ye. Si tu si le boh. ทำไมวะไม่หายไอ้เด็กเล่นได้ไงเราเนี่ยสรุปเดียวเนี่ยว่าจะมีพิจารณาอะไรสุดดังเลยสิเนี่ยจ้าจ้าเลยจ้าเด็กมาเลยมันน่าดูทำไมได้แต่หัวพิมพ์มาเด้อตาผิวดายเลยกูเท่เนี่ยไม่ดีเดี๋ยวไปเดี๋ยวไปเราเนี่ยตุ้มยาเดี๋ยวพี่ก็ลาอ่ะไอ้ตุ้มยาพี่ก็ใส่ตุ้มยาหน้าไปตุ้มยาเนี่ยจ้าเนี่ยจ้าแต่เงี้ยเนี่ยโอ้ชิดเด้อชิดเด้อตัวนี้ก็เพลินเลยอยู่ซ่าเด้อ แต่เงี้ยเนี่ยโอ้เด็กเงี้ยจะได้อันนั้นไงไปลุ้นเลยอยู่ซ่าเด้ออันนั้นไหมเงี้ยเนี่ยน้ำเลยเดาสิตุ้มยาเลยแบบนี้แต่พวกยังปุ๊บเจ้ยยี่ปีเด้อเจ้ามาไม่บ้าดูเลยไปละเจ้ามาไม่บ้าดูเลยไปละเจ้ามาไม่บ้าดูเลยไปละโอ้เด็กเงี้ยเจ้ยเนี่ยนะตุ้มจะไปลุ้นเรื่องดูว่าแล้วดิอีกคนเดียวพี่รู้มั้ยพี่อ่ะมีหน้าเดียวยังชิดเฉยเลยเฉยอันนั้นเจ้ยยี่เด้อเจ้ามาไม่เกลี้ยงมาเจ้าเลยทำไมเจ้ย เช่นส่วนว่าชาลีสิใช่แล้วแต่การจ่ายก็ดีดีน่าดันไหมไปไปข้าวหน้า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 ข้าวหน้
အဲ့ဒီနောက်မှလေခေါင်းထဲမှာဆက်တွက်နေတယ်အိမ်မက်ထဲမှာလူရရဲ့မျိုးတိတ်အောင်မထားဘူးဘာမှ yes ဒါပေမဲ့အဲ့ view မဆိုင်တာမဟုတ်ဘူးကွာနော်ဒါပေမဲ့လေသွားမယ်လမ်းအရန်များတော့အဲ့လိုမျိုးအလားပါနဲ့ fashion အတွက်ဆိုရင်ပတ်သက်သွားမှာအရန်နဲ့မျောတယ် yes ပတ်သက်အချိန်ကအဓိကအချိန်နဲ့မျောတာပတ်သက်တော့မရှိတော့တုံးကြအောင်မရှိချင်းချင်းပတ်သက်အကုန်ခွေးပဲအခုတုံးခွေးမွေးကိုစားဖို့တော့နည်းနည်းချင်ပြချင်းများကျန်တာအကုန်ခွေးပါပြည့်ရှင်းဝင်အရန်ကြတယ် yes ဘာလို့လဲကျွန်တော်ပြောရလေကျွန်တော်reply နဲ့ပြန်ဖြေတဲ့ဟာကို UI နဲ့ကားစီရဲ့ဖြေပါဖြေတယ်ပြီးတော့အခုနောက်မှဆို O3 Facebook တော့ကိုကျွန်တော်ရှာရစစ်တက်တယ်အရေးဝင်လို့ရှိရင်အဲ့ဒါလုံးတာ Vibe ပူကမှ Vibe ပူမှတောက်တယ် Vibe ပူကအရင်တောက်ပါတယ်ဒါပေမဲ့အခုကစဉ်းစားနေပြောင်းနေတာတကူးဆိုဒေါသဖက်ကမှရှင်းနေတယ်ဒေါသဖက်ကမှရှင်းနေတာမဟုတ်သေးလားဒေါသကလည်းဘာပဲကမထတ်တော့ဘူးဒေါသတော့တော်တယ်ဒါကြီးဒေါသတော့မရှင်းတတ်ဘူးဒါမှမဟုတ်အဲ့ဒါမျိုးပါဖြစ်သွားတတ်တယ်ပေါ့နော်အခုချိန်မှာချစ်ကိုစော့ကစားခြင်းနေဟဲ့မစော့ကစားခြင်းပါဘာလဲပြောတာ Yes, sorry. လာမမလာညာပြောဘယ်ဆိုင်တွေ့လဲမျက်လုံးပြူးစင်တယ်မပြူးရင်မအောင်နေမေးတွေကကြိုက်တယ် rain နဲ့တူတယ်တဲ့ no rain ကချိတ်ချိတ်ငချိတ် rain ငချိတ် rain ချိတ် rain black rain ချစ်ဦးကအခုဒီတတိယလေးရှိအဲမရပါဘူးစိတ်ပင်ရှိရအေးပြန်ပြောပြောကြည့်မင်းပြောနှေးနေလို့အများပြောအများပြောကိုကို rain နဲ့တူတယ်လို့ထင်တယ်အချင်းဦးသူရကြောတာအဲ့တော့လေငါကလည်းနေတူရပါပြီ။ဘွိတော်ချရင်လည်းဝါသားတို့ဆိုတော့ဖြတ်မရဘူး။ Yes ဒါပဲအခုကြက်တာပဲ။ကိုကအခုဒီစူပါဟီးရိုးတယောက်ဖြစ်တယ်လို့ထင်နေတော့။ Yes စူပါမန်တယောက်ပဲ။တဲကကြည့်ရဲတဲနဲ့လောက်မျက်စိမှိတ်ထား။မလာခင်ကဒီလိုကြည့်ရဲတဲက။မျက်စိမမှိတ်တာကြည့်ရဲကြည့်ရဲ။အခုချိန်မှာဘူးလို့ရှူကြမရှိဘူး။သမီးကြီးလား။မရှိဘူးဘာမှမရှိဘူး။ရှူသေးဘူးလည်းမရှိဘူး။သမီးစားလည်းမရှိဘူး။ဘူးရှူပြ။ Okay ရုပ်ရှင်နဲ့ချစ်သူရုပ်ရှင်ကိုတွေ့မယ်အမြဲတမ်းတွေ့မှာ။အော်ပြီးရတနာပါလေဆိုရစကားကြိုးပြန်တွေ့။ဆိုရ။ကိုစင်းဝဲသားနေတူနှစ်ယောက်နဲ့တကိုင်းနဲ့ဤဘူးလေ။အမှန်လဲတော့။ဒါလား။ဒါပြောတာမဟုတ်ဘူးစင်းဝဲသားနေတူနှစ်ယောက်နဲ့တပြိုင်တည်းဤ။ Yes, yes, yes.
ဒီကတော့ဒီကတော့တော့ဆက်သွားတော့ဒီကအရင်ဟောပါပြီ။โอเคဒါတော့ကျွန်တော်တို့ရဲ့တကိုင်းဆိုရယ်ကတော့လည်းရှင်းနေကြမယ်လို့ပြောနေပါတယ်။ဒါအဆယ်လားလဲကြာလာဖြစ်တဲ့အတွက်တချို့ကလေးကြာလဲအသက်ဆန်းနေဖြစ်ရလို့အပြောင်းလဲလေးတင်ဆက်ပေးကြရပါပြီးတော့ကျွန်တော်တို့ရဲ့ဒီလိုမျိုးနောက်ကြရသတင်းထုတ်လေးတွေသိချင်တဲ့သူတွေတော်တော်လည်းအချက်ကင်လို့ရအောင်ပါနော်။တချို့ကကြာစိတ်ထဲမှာပိုင်မယ်လို့မှားသွားမျိုးရှိရှောင်းသွားတာလို့ yes no ကြောင်သွားမျိုးရှိ။โอเคပါအဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ရဲ့ထပ်ပြီးတော့ဒီ O3 ရေးပြပို့ထားတဲ့ Right Blessed DGB Playlist ရှိပါသေးတယ်ဒီနေ့မှာတော့ကျွန်တော်တို့တကန်းပြစစ်စစ်တွေရဲ့ DGB Playlist တွေကိုမဖွင့်ပြရတဲ့အတွက်စိတ်မကောင်းပါဘူးဒါပေမဲ့ကျွန်တော်တို့တင်ဆက်ပေးတဲ့အကြောင်းအရာလေးတွေလည်းစိတ်ဝင်စားမယ်လို့မျှော်လင့်ပါတယ်စောင့်စားအားပေးပါဦးခင်ဗျ